မအိုစီးစားထားသလားလို့တောင်ထင်ရလောက်တဲ့အနန်ဆွေဒီဆိုရဲ့အမှုပြုခြင်းလိုအပ်ချက်မင်္ဂလာပါပရိသတ်များရှင်တနေ့တခြားအသက်ကြီးလာတယ်လို့မထင်ရဘဲနဲ့ကော်ဘက်ရုပ်လေးတရုပ်လိုလှပါနေစေဖြစ်တဲ့တရုတ်ဆောင်နဲ့ဆွေဒီဆိုကအခုနောက်ပိုင်းမှာသူမရဲ့ပုံစံအတိုင်းမိန်းကလေးတော်များကအတူယူပြီးတော့မိတ်ကပ်ပြင်လာတဲ့အတွက်အတော်လေးကိုဝမ်းသာနေပါတယ်။နန်းဆွေဒီဆိုကမြန်မာနိုင်ငံရဲ့မင်းသမီးတွေထဲမှာအလှပကြိုက်တဲ့မင်းသမီးတူအဖြစ်စံတင်ထားရသူလည်းဖြစ်ပြီးတော့သူမရဲ့အလှပကိုလည်းအမြဲတမ်းကူးဆိုင်ပြီးတော့ပြုပြင်နေတဲ့သူတူပါပရိသတ်တော်များကလိုရာထက်ပို့ပြီးတော့အလှပကြိုက်ပြီးပေးများတဲ့သူတရားဖြစ်တာကြောင့်နန်းစုကိုတိတ်ပြီးတော့မကြိုက်ကြပေမဲ့လည်းနေ့တွေဘလောက်ပဲကြာသွားပါစေသူမရဲ့ရုပ်ရည်နဲ့ခန္ဓာကိုယ်ကတော့အရင်တိုင်းလှပနေစေစရာကတော့အားလုံးကအတိမတ်ပြုကြမှာဖြစ်ပါရဲ့ရှင်မင်းလေးတိုင်းကအလှပကြိုက်တယ်ဆိုပေမဲ့နန်းစုကတော့အလှပကြိုက်တယ်လို့အမြဲတမ်းလှပချင်နေတဲ့သူဖြစ်ပြီးတော့အားလုံးကလည်းသူမလိုပဲလှလှပပလေးသာနေကြမယ်ဆိုရင်ဘလောက်စိတ်ချမ်းသာဖို့ကောင်းတယ်လဲဆိုပြီးတော့ပြောပြလာပါတယ်။သူမအတွက်ကတော့အလှပနဲ့ကျမ်းမာရေးကအထက်တူကျနေတာဖြစ်ပြီးတော့မသေးခင်ချိန်ထိကျမ်းမာရေးကောင်းပြီးတော့လှလှပပနဲ့နေနိုင်ဖို့အတွက်အမြဲတမ်းကြိုးစားသွားမယ်လို့လည်းပြောလာပါတယ်။ဒါအပြင်သူမလိုပဲအလှပကြိုက်ပြီးတော့ထိမ့်သိမ့်တဲ့အမျိုးသမီးတွေဆိုရင်အလွန်သဘောကျတယ်လို့ဆိုလာပါတယ်။တခြားသောအမှုပညာရှင်တွေများစွာစီမှာသူတို့ရဲ့ treatment တွေအနေနဲ့ item ဖြစ်ဖြစ်စကားပြောဆိုဟန်မဲ့ဖြစ်ဖြစ်ထူးထူးခြားခြားရှိနေတတပြီပေမဲ့နန်းစုကတော့သူမရဲ့ treatment ကအမိန်လေးဆက်ဆံဖဲပြားနဲ့ကလစ်ကလေးတွေပဲလို့ဆိုလာတာဖြစ်ပါတယ်။ငငယ်ကလေးကဖဲပြားလေးတွေကလစ်ကလေးတွေနဲ့လှလှပပနေလာတဲ့နန်းစုကအသက်30ကျော်40နီးပါးဖြစ်နေပြီပဲလို့လေသူမရဲ့အမှတ်သားကတော့ပျောက်ပြတ်မသွားပါဘူးရှင်။ဒါကြောင့်လေသူမကိုဆင်ပေးတဲ့ဒီဇိုင်နာတွေကသူမကိုပဲပွဲတက်ပဲဆင်ဆင်ဖဲပြားနဲ့ကလစ်တွေကိုထည့်ပေးတတာဖြစ်ပြီးတော့မိန်းကလေးဆက်ဆံလေးသာဆင်ပေးကြကြတာဖြစ်ပါတယ်။အခုနောက်ပိုင်းမှာတော့သူမရဲ့ makeup လုပ်တဲ့ပုံစံလေးတွေကိုပြပြီးတော့မိတ်ကဆရာနဲ့ဒီဇိုင်နာတွေစီမှာမိန်းကလေးတွေလာပြင်ကြတာရှိရဲ့လို့ပြောပြလာပါတယ်။ဒါကြောင့်နန်းစုကပရိသတ်တွေအနေနဲ့စံထားတာသိရတဲ့အတွက်ဝမ်းသာကြည့်နူရပါတယ်လို့လည်းဆိုပါတယ်။နန်းစုကနန်းစုကြောင့်တစုံတရာပေါ့နော်အလှပအတွက်လက်ညှိုးမှုကောင်းလေးတွေအတူယူဆရာကောင်းလေးတွေဖြစ်ခဲ့ရတယ်ဆိုရင်ပဲကောင်းမွန်တဲ့အကြံဉာဏ်လေးတွေရခဲ့ရတယ်ဆိုရင်ပဲသူရဲ့အလှပအတွက်ကိုကအကြံဉာဏ်ကောင်းတစ်ခုခုပေးနိုင်နေဆိုရင်ပဲအယံချိနေပီတီဝမ်းသာဖြစ်မိပါတယ်ရှင်လို့ဆိုပါတယ်။နန်းစုကသူမရဲ့ဒီလိုအလှပတွေကြောင့်ပဲသူမထက်ငယ်ရတဲ့အမှုပညာရှင်တွေနဲ့တွဲခဲ့ပြီးတော့ပရိသတ်တွေမြန်မာစားစော်ကြီးတယောက်ဖြစ်ခဲ့ရတာပါအနုပညာရှင်တယောက်အနေနဲ့နာမည်မကြီးခဲ့တဲ့နန်းစုကသူမထက်ငယ်တဲ့အစရောကြီးဖန်နဲ့တွေ့လိုက်မှသာအနုပညာလောကထဲကိုတစ်ခါပြန်ရောက်လာခဲ့ပြီးတော့အနုပညာလုပ်တွေကိုပြန်ပြီးတော့လှုပ်လာနိုင်ခဲ့တာဖြစ်ပါတယ်အစရောကြီးဖန်နဲ့ပြည့်စဲသွားပြီးနောက်ပိုင်းမှာလည်းလူငယ်စရောလွမ်းပိုင်နဲ့ကန်ဆက်တယ်လို့ဆိုကအထူးတွဲမြင်လာရတာဖြစ်ပြီးနောက်တစ်ဆင့်ပရိသတ်တွေကြားထဲမှာပြန်ပြီးတော့ရေပန်းစားလာပြန်ပါတယ်တခြားတစ်ခုကတော့အလှပကြိုက်တဲ့နန်းစုနဲ့တွဲခဲ့တဲ့သူတိုင်းကနန်းစုလိုနုပြိုလှပခဲ့တာကတော့ပရိသတ်တွေအမြင်ပဲဖြစ်ပါတယ်ရှင်